တော်တဲ့နေခြင်းမှာလို့ရှိစွာအခုဆက်ပါတယ်ဖျားရှင်ကျေးဇူးတော်ကြောင့်ခုလိုဆုတောင်းဆုဝေးခြင်းကမှာဒီကွာပြန်နေပြီးတော့ဘယ်ဘယ်တော့မှတော့ဖျားရှင်ကိုဒီကွာဆုခုခွဲခွင့်ရတဲ့အတွက်ဖျားရှင်ကိုနာမတော်ချီးမွမ်းပါတယ်ရောက်လာကြတဲ့ဒီနာများဆရာသမားများအဲ့ဒီများတွေ့ရတဲ့အတွက်လည်းပဲအထူးပဲဝမ်းသာပါတယ်တရားစီတိုင်းပေါ်မှာဖျားရှင်ကောင်းကြီးချပေးပါစေလို့လည်းပဲဆုတောင်းမြတ်တာပို့တာပါတယ်ကျွန်တော်ဒီနေ့ဒီခုခွဲခြင်းအစီအစဉ်မှာတရားဟောသွားမယ့်ဆရာရွေးချယ်ထားတဲ့ဒီကကျင်းကိုဆိုလို့ရှိရင်ထပ်ပြောင်းခြင်းခန်းကြီး16ငွေ23မှာတွေ့နိုင်ပါတယ်ထပ်ပြောင်းခြင်းခန်းကြီး16ငွေ23မှာဆိုရင်သူကလည်းလက်ဖြင့်လေးဒီထရာဖျားရှေ့နာအရှင်သောဥပုပ်နှင့်ရေဝတ်စွာနေရသောနေ့ဖြစ်၏မုတ်ကိုပေါင်းချင်သည့်အတိုင်းပေါင်းကြတော့ပြုတ်ချင်သည့်အတိုင်းပြုတ်ကြတော့ကျန်သောအရာကိုနည်းနည်းတိုင်အောင်ဆောင်၍တူထားကြတော့ထရာဖျားမင်းတော်မူကြောင်းကိုပြန်ပြောလေ၏သူဟောကြားသောအရာများတို့သည်ကျွန်တော်ရောက်စီတိုင်းအတွက်ဝိညာဉ်ခွန်အားဖြစ်စေပြီးခရစ်ယာန်ရဲ့ပုံမူနီးကပ်စေသောတရေစကားဖြစ်စေတော်မူပါဖခင်မလာမရနိုင်သောသူများတို့လည်းဒီရဆုတောင်းပါတယ်သူတို့ကိုလည်းဖခင်မဆပေး၍ဒါမဲ့ချိန်မှာလည်းပဲသူကစီယုံပြုလုပ်နိုင်ဖို့လည်းပို့ဆောင်ပေးတော်မူပါဖခင်စီစဉ်အားလုံးကိုခရစ်ယာန်တဲ့ထဲသို့စကန်နံပါတယ်မဆကောင်းပြီးပြုလုပ်ပါပြီအကြောင်းသခင်တို့ရဲ့နာမတော်ကိုပြီး၍ယုတိလေးနဲ့စွာဆုတောင်းပါတယ်ပါလူနာတွေပေါ်လာနေစဉ်တော့မကောင်းတဲ့ယောဂတွေများတဲ့အတွက်ကြောင့်အဲ့ဒါတွေကျွန်တော်ဆုတောင်းဖို့ဖြစ်ပါတယ်နောက်တစ်ခါလူတွေပေါ်မှာအဲ့ဒါမျိုးမရှိဘူးနော်လူကြီးသူများပေါ်မှာအင်းစားဆိုတဲ့ဥစ္စာတွေပြတာမင်းစေအပေါင်းပါတယ်ဒီတော့ကံပြတဲ့ထဲမှာတရားပွဲခေါ်ရမှာပေါ့နော်မန်စာနိုင်ရတဲ့စာပြလို့တဲ့အားဝရှိနေအဲ့ဒါတွေဆုတောင်းပြီးကြပါထို့တည်းကျွန်တော်နာကလာအခွင့်အကွာယောနီမောင်ထုတ်ခံတယ်လို့ဒီလိုအထိုးဆုတောင်းပြီးဖို့ပါတယ်ဘာဖြစ်လို့လဲဆိုတော့အင်းရှိရဲ့တန်းလေးမှာမနေရဘူးဆိုတော့နော်တော့ခါရမယ်တော့ဒီအပပမလူကြီးရတော့ရှိရှိပြီးပါဒီမဲ့တော့နေရာဟောင်းမဟုတ်တဲ့တော့ကြောင့်သူတို့ပြောတဲ့နေရာတိုင်းမှာပစ္စရှိနေဖို့ပြတယ်မောင်းထုတ်မခါရတဲ့တဲ့မထိုးထားတဲ့လူတွေကြတော့လေသူတို့အတင်းတော့အဲမှာဝန်နိုင်လို့ရသူတို့ကလည်းစတောင်းပြကြဖို့ဖြစ်ပါတယ်အားလုံးအတူတပတ်ပို့ထားပြီးတော့စတောင်းကြစမ်းဆုတောင်းခြင်းစီစဉ်မှာဘုရားကြားတဲ့တရားစတိုင်းပေါ်မှာဖတ်ပြခြင်းကောင်းကြီးပါစေဒီချိန်မှာတော့ဖျားရှိကိုချီးမွမ်းတဲ့ကိုမိကျေးဇူးလေးထံမှာကြားပါမယ်Jingle sing ya na lo sing ya na kayin do
So today, let's have a look at God's greatest miracle. Do you know what it is? ဘုရားရှင်ရဲ့ကြီးမားသောနိမိတ်ခဏနဲ့ပတ်သက်လို့ကျွန်တော်ပြောချင်တယ်အဲ့ဒါတော့သိကြသလားတဲ့ I believe it's in the book of Exodus. ဒါတော့ထဲမြောက်အကျမ်းမှာရှိတယ်ဆိုတာကျွန်တော်ယုံကြည်တယ် And they weren't exodusing from Myanmar, they were exodusing from Egypt. အီဂျစ်ပြည်ကနေပြီးတော့သူတို့ထွက်သွားကြတယ်တဲ့ And I'd just like to say that many people find trouble making the Old Testament relative to themselves. ဒီခါတည်းကဓမ္မဟောင်းမှာရှိတဲ့အကြောင်းအရာတွေကိုကိုယ်နဲ့သက်ဆိုင်တယ်ဆိုတဲ့အရာကိုအဲ့လိုမျိုးခံယူဖို့ရအရင်ခက်ခဲကြတယ်တချို့လူတွေ But Paul says in 1 Corinthians 10, ဒါပေမဲ့ရှင်ပေါလုကတော့တိကောစ10မှာ he said that we should not be ignorant, brothers and sisters, how that Israel passed through the cloud and were tested on many things. ဆန်းစွမ်းခြင်းနဲ့ဒီမိုးတိမ်အဖြစ်၎င်းဒီသူတို့ထွက်သွားတဲ့ဣသရေလလူမျိုးတွေရဲ့အတွေ့အကြုံကိုတဲ့ကျွန်တော်တို့မေ့ဖို့မသင့်ဘူးလို့ပြောရတယ် And with many of them, the Israelites, God was not pleased because they failed the test. အဲ့တော့အဲ့ဒီထွက်သွားတဲ့အထက်မှာလည်းပဲသူတို့ဒီဘုရားသခင်ကအများစုသောသူကိုတဲ့မကျေနပ်ခြင်းမရှိဘူး And Paul goes on to say that what happened to them are examples for us who are living upon the end of the world. That is us. ကျွန်တော်တို့နောက်ဆုံးအချိန်မှာနေတဲ့ကျွန်တော်တို့အတွက်လက်လျှောက်စရာသင်ခန်းစာဖြစ်တယ်လို့လည်းရှင်ပေါလုကပြောထားပါတယ် The example is that we should not lust after evil things as they did. ကျွန်တော်တို့ဒီကောင်းသောအရာကိုတဲ့ကျွန်တော်မလုပ်ဖို့ရလဲကျွန်တော်တို့သင်ခန်းစာ So let's review the story with a focus on what is relevant for us in the 21st century. 21ရာစုမှာကျွန်တော်တို့အတွက်ဘယ်လိုသက်ဆိုင်တယ်လဲဆိုတာကိုကျွန်တော်တို့လေ့လာကြရအောင် The book of Exodus starts off with Israel in Egypt and a new Pharaoh came into power. ဘင်းအသစ်နဲ့အတူဒီဣသရေလလူမျိုးတွေကဆိုရင်အီဂျစ်ပြည်မှာသူတို့ရင်ဆိုင်နေရတဲ့အတွေ့အကြုံနဲ့စပါတယ်ဓမ္မကျမ်းမှာ Before, you might remember in Genesis that there was a man called Joseph who was second in command to the Pharaoh. ဒီယောသအချိန်ဒီကပောက်ချမ်းမှာရှိတဲ့အဲ့ဒါကိုကျွန်တော်တို့တွေ့ကျွန်တော်သိထားမိမယ်ယောသအချိန်ကနေပြီးတော့ဒါနဲ့တော့ But the book of Exodus tells us that there arose a new king in Egypt who forgot Joseph and he began to afflict the Israelites. As you see in this picture, he made them work very hard. ရုပ်မှာတွေ့တဲ့အတိုင်းယောသကိုမိသွားတဲ့ရှင်ဘုရင်တစ်ပါးပေါ်လာတယ်ဒီရှင်ဘုရင်ဟာဆိုရင်ဣသရေလလူမျိုးတွေကိုအလွန်မှပင်ညီမနှိမ့်ဆက်တာကိုတွေ့ရပါတယ် So the Egyptians made the Israelites bake bricks for them to make their big building projects. ဒါဆောက်အုပ်ကြီးဆောက်လုပ်ဖို့အတွက်လည်းသူတို့ကိုအုပ်ကိုပြင်ပန်းစွာလှုပ်ဆောင်ဖို့ရန်အတွက်သူတို့စေခိုင်းချိခံရတယ် And the Egyptians used to supply straw to put in the bricks so that it was easier for them to make them. လုံနိုင်ဖို့အတွက်လည်းပဲအဲ့ဒီအုပ်ထဲမှာဆိုရင်သူတို့ကောက်ရိုးကိုလည်းထစ်တာတွေ့ရတယ် But Pharaoh said, "We will not supply you straw, you find your own, and you still have to make the same number of bricks as you did before when we supplied you with straw." အုပ်ဖို့ရန်အတွက်ခုနဒီကောက်ရိုးမပြီးတော့ဘူးဒါပေမဲ့အရေးအတွက်လည်းမလျော့ဘူးလို့သူတို့ကိုအမိတ်ဖာရောအပြင်ဟာဆိုရင်အမိတ်ပေးလိုက်တယ် The thing that Pharaoh didn't like is he saw that the Israelites rested. သူတို့ဒီဖာရောဘီလောကမကြက်တာတော့ဣသရေလလူမျိုးတွေအနားယူတာသူလောကမကြက်ဘူး Now the word for rest in Hebrew is Shabbat. rest ဆိုတဲ့စကားကတော့ဟေဘရုလိုကတော့ Shabbat လို့ခေါ်ပါတယ် So Pharaoh didn't like them Sabbathing. It's where we get our word Sabbath. သူတပြည့်မကြက်တဲ့အရာတော့အဲ့ဒါဒီ Sabbath ဆိုတာတော့ဥပုသ်နေ့ဆိုတဲ့အရာကိုအနားယူတာကိုလောကမကြက်ဘူးတဲ့ So the Israelites had more work and they weren't Shabbating. They weren't Sabbathing anymore. ဒီဗျဥပုသ်
Sorry, please keep. Sabbathing. They weren't resting on this. They weren't keeping the Sabbath. ဥပုသူတို့ကဆိုရင်ဥပုနေ့မှာဆိုရင်တဲ့အနာယူခြင်းတဲ့ဣသရေလလူမျိုးတွေကြတာ This is unacceptable to God. Have a look what God did. အဲ့တော့ဒါဆိုရင်ဘုရားသခင်လုံးဝမကြိုက်တဲ့အရာတစ်ခုဖြစ်ပါတယ် Pharaoh was a stubborn man, but God is even more stubborn and powerful. ဒီဖာရောကဆိုရင်အမှန်တမ်းခေါင်းမာတော့ကြောဖြစ်တယ်သို့လည်းဘုရားသခင်ကတော့သူ့ထက်ပိုပြီးတော့အင်အားတကူကြီးတယ်ဆိုတာကိုကျွန်တော်မြင်တွေ့ရပါတယ် So God raised up Moses and his brother Aaron for a special job. အထူးလုပ်ငန်းကိုလှုပ်ဆောင်ဖို့အတွက်ဘုရားသခင်ကမောရှေနဲ့သူ့ရဲ့အကိုအာယုံကိုလှုပ်ဆောင်ဖို့ရဖျားရွေးချယ်လိုက်တယ် He gave him a special message to Pharaoh. ဖာရောအတွက်အထူးသတင်းစကားကိုပေးလိုက်တယ် I'd just like to say also there are many pharaohs in society who will tell you that if you work for me, you cannot have Sabbath off. You cannot Shabbat. ဖာရောပြင်ခဲ့တယ်လည်းအများကြီးရှိတယ်တဲ့ငါ့အလုပ်လုပ်မှဆိုရင်သင်တို့ကဥပုသ်တိစောင့်ထင်းလို့မရဘူးဆိုတဲ့အရာကိုလည်းမိတ်ထုံတဲ့ဖာရောပြင်လည်းအများကြီးရှိမယ် As you will see, these are dangerous people. Your eternal salvation is not worth breaking the Sabbath. ထာဝရကယ်တင်ခြင်းအဆိုရင်တဲ့ဘုန်းကြီးကိုဖျက်ချင်းဆိုတာတော့ထာဝရကရဏဆိုင်တဲ့အရာအကျိုးမရှိဘူးဆိုတာကိုကျွန်တော်တို့သိဖို့လိုတယ် So eventually in chapter 5, Moses and Aaron were sent by God to Pharaoh, and before his face we see Moses and Aaron said, "Thus saith the Lord God of Israel, let my people go, so that they may be able to go and have a feast in the wilderness, in the desert." အခန်းကြီး9မှာတော့ဣသရေလမျိုးတွေကိုလွတ်ဖို့ပွဲကြီးကိုလွတ်ဖို့ဘုရားဥပြုကိုနေပြီးလွတ်ရမယ်ဆိုတဲ့အမိန့်ကိုဖာရောမျိုးပြောဖို့မောရှေနဲ့သူ့ရဲ့အကိုဆေလို့ပါတယ် The reply of Pharaoh echoes atheists today. ဒီဖာရောပြင်ရဲ့ပြန်လာပြီးတော့ဖြေကြတဲ့အရာတော့ယနေ့တွေ့ရမယ် So Pharaoh replied, "Who is the Lord, that I should obey his voice to let Israel go? I do not know the Lord, neither will I let Israel go." မင်းတို့ဘုရားကမသိဘူးမင်းတို့ဘုရားငါနားမလဲဘူးမင်းတို့လည်းငါမလွတ်နိုင်ဘူးဆိုတဲ့အဲဒီအပြန်စကားကိုပြန်ပြောလိုက်ပါတယ်ဖာရောပြင်ကတော့ As we quickly go through the next chapters, we see the plagues that God put upon Egypt so that his people could come out and keep his law. ဘုရားသခင်ပြည့်ညတ်တော်ကိုစောင့်ထွေးနိုင်ဖို့ရန်အတွက်နောက်အခန်းမှာဆိုရင်ဘုရားသခင်အားဆိုဘေးဒဏ်10ပါးကိုပေးတယ်တဲ့သူသားသမီးတွေကသူထွက်လာနိုင်ဖို့အတွက်ဘုရားကိုဝတ်ပြုနိုင်ဖို့ဘုရားသခင်ပြည့်တော့စောင့်နိုင်ဖို့အတွက်ဘုရားသခင်က Number 1, he turned the river into blood. နော်မြစ်ကနေပြီးတော့အသေးဖြစ်စေတယ် So they couldn't drink water. ရေမတောင်းနိုင်တော့ဘူး He made frogs cover the land. ဒီတနိုင်ငံလုံးကိုလည်းဖားနဲ့ဖုံးလွှမ်းစေတယ် He turned dust into lice, you know, the stuff that makes you scratch. ဒီရားနိုင်တဲ့ဒီဖုံးကနေပြီးတော့ဒီ lice ပေါ့နော်ဒီချင်းကောင်ပေါ့နော် He sent a swarm of flies throughout the land. တနိုင်ငံလုံးကိုလည်းရင်ကောင်ပို့လိုက်တယ် He killed all the cattle in Egypt, but not the Israelites' cattle. ဣသရေလရဲ့နွားတွေမဟုတ်ဘဲနဲ့အီဂျစ်ရဲ့နွားတွေအားလုံးကိုသူတတ်လိုက်တယ် He gave boils to every Egyptian, made them sore with boils. အီဂျစ်ပြည်သားတွေအတွက်နှစင်းကိုဖြစ်ပေါက်စေတယ်အားလုံးကိုနှစင်းပေါက်စေတယ်ဒါအောင်နာတဲ့နှစင်းပေါက်စေတယ် He rained hailstone mixed with fire that killed all man and beast in the field. Every human in the field was killed. လယ်မှာရှိတဲ့လူတွေတိရစ္ဆာန်တွေအားလုံးကိုဒီမိုးသီးနဲ့မီးနဲ့ရောတဲ့မိုးသီးကကြားတယ်သူတို့ကိုတည်စေလိုက်တယ်တည်စေတယ် Interesting that this same plague will be in the end time plagues before Jesus comes again. ဒီလိုမျိုးဒီဘေးဒဏ်လည်းပဲခရစ်တော်ဘုရားသခင်နောက်ဆုံးအချိန်မှာကြောက်လာမဲ့ခန္တီချိန်မှာလည်းဖြစ်ပြလိမ့်မယ် And what was left in the field of the greenery, God sent locusts to eat all the remaining greenery.
in the field. စိနဲ့ကြံတဲ့စိနဲ့အပင်တွေတော့ဘုရားသခင်ကဆိုရင်ဂျိုင်းကောင်ကိုဆင်လို့လိုက်တယ်အလုံးကုန်အဂျိုင်းကောင်တွေအားလုံးစားလိုက်တယ် But still, stubborn Pharaoh remained stubborn. At first, he would say, yes, you can go. Then he would change his mind and say, no, you cannot go. ကောင်းမှာတော့ပဲဖာရောမေကပထမတော့လွတ်မယ်နောက်တော့သူကစိတ်ပြောင်းတော့မလွတ်တော့ဘူးတဲ့ Then God sent darkness in the land for 3 days. နော်အဲ့မှာဆိုရင်3ရက်လောက်အမောင်ကျစေတယ်တိုက်မြို့မှာ And finally, this is what broke the Pharaoh's will. God killed all the firstborn children in Egypt, including Pharaoh's household. So Pharaoh's son, firstborn son, was killed. ဖာရောရဲ့သားဦးအပါဝင်တနိုင်ငံလုံးမှာရှိတဲ့သားဦးတွေအားလုံးကိုတတ်လိုက်တယ်တဲ့ကလေးတွေသားဦးကလေးတွေအားလုံးကိုအသက်ခံတယ် And if you remember that the Jews had to paint red on their doorposts so that the destroying angel would pass by their houses and wouldn't kill the children of Israel's. Israel လူမျိုးတွေရဲ့တကားမှာဆိုရင်ကောင်းကင်တမန်တွေမဝင်အောင်ဖြတ်သွားအောင်အနေနဲ့သူတို့တကားမှာဆိုရင်အနီးအောင်ကိုယ်တုတ်ထားတယ်ဆိုတာကျွန်တော်သိရမှာပဲ And finally Pharaoh said, go, get out of my land before you kill everybody. လူတွေကိုအားလုံးမတတ်မိမှာနေအားလုံးလူတို့အားလုံးထွက်ပါလို့နောက်ဆုံးတော့ဖာရောဘုရားဆိုရင်ထွက်ဖို့ခွင့်ပေးလိုက်တယ် So Moses led Israel out of the land of Egypt towards the promised land. မောရှေကဆိုရင်ဣသရေလမျိုးတွေကိုဒီဂိထားတော်မူတဲ့တိုင်းပြည်ကိုဥဆောင်ရသူထွက်သွားတယ် And here we have a map, and they came to a place, they traveled across the land, and you see this arrow, they landed on a beach. နော်ဒါမှဆိုရင်ဒီကမ်းခြေသူတို့ဖြတ်သွားတယ်အဲ့ဒီကမ်းခြေမှာရောက်တယ် And the beach was at the bottom, there was just one walkway leading into the sea. ဒါမှဆိုရင်ပင်လယ်ကိုဖြတ်မယ် And once again, Pharaoh changed his mind. နောက်တစ်ခါဒီတစ်ခါလဲဖာရောဘုရားသူ့ရဲ့စိတ်ကပြောင်းသွားတယ် So he got in his chariot, he got all his men of war, and they chased after the Israelites, and that's where they caught them. They said, we're going to catch them at the water's edge and we're going to destroy သူ them. ရှိတဲ့မြင်းတွေစစ်ကြတွေကိုအားလုံးပြင်ဆင်ပြီးတော့ဒီလူတွေအားလုံးဖမ်းမယ်ဆိုတော့သူနောက်သူလိုက်တယ် So Israel had no place of escape. There was about 1 million people at the beach, nowhere to go. လူတန်းလောက်ရှိတဲ့ဣသရေလလူမျိုးတွေဆိုရင်သူတို့လိုက်တယ်အဲ့မှာဆိုတော့ထွက်စရာလမ်းမရှိတော့ဘူးကမ်းခြေမှာဆိုရင်အဲ့လိုသူတို့ရောက်နေတယ် And I don't know if you know that, but in the 60s there were several movies made about this. ကျွန်တော်တို့ရုပ်ရှင်လဲကျွန်တော်တွေ့ရမယ် And God told Moses to put his rod in the water, and they had to come to the water's edge and go into the water, and Moses parted the water so that there was a wall of water on the right or a wall on the left, and they walked through the middle of the sea on dry ground. မောရှေကသူ့လမ်းကိုယူပြီးတော့ပင်လယ်ကိုနှချမ်းခွဲစေတယ်တစ်ဖက်မှာဆိုရင်နိုင်ငံကဲ့သို့တစ်ဖက်နိုင်ငံကဲ့သို့ရှိပြီးတော့အဲ့ထက်မှာဆိုရင်သူတို့ဣသရေလမျိုးဆိုရင်ဖြတ်သွားတယ် It must have been spectacular. And so the people came through to the other side into the land of what we now call Arabia. နော်တစ်ဖက်မှာဆိုရင်အာရေဘီယာဘက်ကမ်းခြေဘက်ကိုသူတို့ရောက်လာတယ် And so Pharaoh and his chariots, thinking that they could follow, they followed through the middle, chasing after them. လိုက်လို့မိမယ်ဆိုပြီးတော့ဖာရောဘင်းနဲ့သူ့ရဲ့မြင်းကလည်းပဲသူတို့လိုက်လာတယ်သူအနောက်နဲ့လိုက်လာတယ်တဲ့အမြန်ဆုံး And as Moses and all his people were passed through, God let the waters come together and destroyed Pharaoh and all the Egyptian warriors and the chariots. တစ်ဖက်ကမ်းကိုရောက်တဲ့အခါမှာဘုရားသခင်ကဆိုရင်ရီကိုပြန်တော့ပိတ်လိုက်ပြီးတော့ဒီဖာရောနဲ့သူ့ရဲ့မြင်းအားလုံးကိုတဲ့ဖျက်ဆီးလိုက်တယ် And they have found the remnants of the chariots under the water in this very place. အဲ့နေရာအခုချိန်မှာဆိုရင်ဒီမြင်းရထားတွေကိုပြန်လဲရှာဖွေတွေ့ရှိရတယ် And many people believe this is the greatest miracle in the Bible, but I say it's not. According to my sermon title, အဲ့တော့ဒီကျွန်တော်ရဲ့တရားဥချက်ကောင်းစဉ်အတိုင်းဒီအရာဆိုရင်တဲ့ဘုရားသခင်ရဲ့အကြီးမားဆုံးနမိတ်လက္ခဏာဖြစ်တယ်ဆိုတော့လည်းလူတွေကပြောစမှပြကြပါတယ်
I believe there was a greater miracle came after this that was mostly ignored. အဲ့တော့ဒီလူမျိုးပြဒီဣသရေလလူမျိုးတွေကဒီကြီးမားသောနမိတ်လက္ခဏာတွေသူထည့်သွားတယ်ဆိုတာတော့တွေ့ရတယ်အဲ့ဒါတော့တချို့ဆိုရင်အဲ့ဒါမှဂိမ်းဆက်တာတွေ့ရတယ် Let's come to continue with the story. After the Red Sea crossing, they came to the desert scene, something like this. ပင်လယ်နီကိုဖြတ်ပြီးပါဆိုရင်အခုဒီတေကန်ထဲရောက်သွားတယ်တဲ့အခါကျွန်တော်တွေ့ရတဲ့အတိုင်းပဲတေကန်ထဲရောက် It is 40-degree heat. အဲ့တော့40 degree လောက်ရှိတယ်အပူချိန်က But they came to the bitter springs of Mara. အဲ့ဒါမာရဆိုတဲ့နေရာမှာခါသောရေရှိတဲ့နေရာရောက်သွားတယ်အဲ့မှာရေရောက်သွား But they couldn't drink the water because it was so bitter. ခါတဲ့အတွက်ကြောင့်တရားမှဒီမတော့နိုင်ဘူး And the Lord told Moses, he said, take some branches and throw them in the springs and you can drink the water. ဒါဖျားရှင်မောရှိကိုတိကဲယူပြီးတော့ချလိုက်ပါတဲ့အဲ့ဒီရေကတောက်လို့ရမယ် So that was another miracle. ဒါကနမိတ်လက္ခဏာနောက်တစ်ခုဖြစ်ပါတယ် But that wasn't the greatest miracle. ဒါတော့အကြီးမားဆုံးနမိတ်လက္ခဏာတစ်ခုတော့မဟုတ်ပါဘူး As they continued on, after thirst, what comes after that? ရေစာပြီးတဲ့အခါမှာဆိုရင်ဆက်လက်သွားတဲ့အခါမှာဘာဖြစ်လာလဲ They got hungry. ဆာလောင်ကြတယ် And they asked Moses, what can we eat? အဲ့ဒါမောရှိကိုပြောတော့သူဘယ်လိုလုပ်စားမလဲဘယ်လိုလုပ်မလဲ Imagine witnessing all the miracles that they had witnessed and they started to complain to Moses. They didn't have enough faith. သူတို့ကမြင်တွေ့ခဲ့တဲ့နမိတ်လက္ခဏာရှိတာနဲ့ခုချိန်မှာဆိုရင်ယုံကြည်ခြင်းမရှိဘူးဆိုတာစဉ်းစားကြည့်လိုက်ပါ So God heard the moaning. So Moses heard the complaining of the Israelites, and he went and prayed to God. He said, what shall I do? The people are hungry and they're about to stone me. အဲ့လိုမျိုးလူတွေကဆိုရင်ညီတွားတဲ့ခါမှာမောရှိကဆိုရင်ဘုရားသခင်မှာတွားလို့ဆူတောင်းတယ်ဘုရားသခင်ဒီလူတွေကဆာနေကြတယ်ကျွန်တော်ဘယ်လိုလုပ်မလဲလို့ဘုရားသခင်ကတွားဆူတောင်းတယ် Now in what they're about to teach, what God is about to teach Israel goes beyond feeding them. He wants to teach them something too. ခုအမှန်တရားအတွက်ဘုရားသခင်အသင်ချင်တယ်တဲ့ဒီယုံကြည်ခြင်းတစ်ဖက်မှာနော်သူတို့ဆာလောင်တဲ့အထက်မှာဆိုဘုရားသခင်တခုသိချင်တယ် Listen to God's answer. ဘုရားရှင်ရဲ့အဖြေကိုကြည့်အောင် Chapter 16 and verse 4. ထမြောက်ကျမ်း16ငယ်4မှာ God says, behold, I will rain bread from heaven for you, and the people shall go out and gather a certain rate every day, that I may test them whether they will keep my law or not. ငါရဲ့စကားကိုငါရဲ့ပညာတော်ကိုစောင့်တင်းမစောင့်တင်းဆိုတာငါစမ်းသပ်ဖို့အတွက်တဲ့မိနစ်တိုင်းငါဆိုရင်မိုးကိုရွာစီမယ်တဲ့သူတို့အဲ့ဒါကိုမုတ်ကိုကောက်ရမယ်နေ့တိုင်းကောက်ရမယ်တဲ့ Notice that the Sabbath, a blessing, if we keep it, is a test to see whether we will keep his law or not. ဘုရားသခင်ရဲ့ပညာတော်စောင့်တင်းမစောင့်တင်းဆိုတာကိုသိနိုင်ဖို့အတွက်ဒီဥပုံနဲ့ကောင်းကြီးမင်္ဂလာရှိတဲ့နေရာမှာသူတို့စောင့်တင်းမစောင့်တင်းဆိုတာကိုလားဘုရားသခင်ကစမ်းသပ်တယ် And John said, if you break one, you break them all. အဲ့တော့ယောဟန်ကပါဆိုတော့တစ်ခုကိုချုပ်ဖောက်ရင်အခြားအများကြီးလဲချုပ်ဖောက်တာအတူတူပဲတဲ့ But that wasn't it. God continues. And if you hadn't said it all, each person was to get a certain rate. But on the sixth day, they shall prepare that which they bring in, and they shall bring in twice as much as they gather daily. အဲ့တော့နေ့စဉ်နေ့တိုင်းသူတို့ကောက်တယ်လို့ပဲ6ရက်နေ့မှာတော့သူတို့ကောက်လာကြတော့နှစ်ဆကောက်ရမယ် And twice in that chapter, God says, on the Sabbath, you are not to go out and collect the manna. You are to remain in your place. ဒါပဲ6ဒီဘုရားသခင်ဆက်လိုက်ပြီးတော့6ရက်9ရက်မြောက်တဲ့နေ့မှာဆိုရင်ဘာမှမကြောက်ဘူးတဲ့သူတို့အပြင်မထွက်နဲ့အိမ်မှာပဲနေပါလို့ဘုရားသခင်မိတ်ပေးတယ် And you could imagine in the size of a congregation of 1 million people or more, there are a few rebels. အဲ့မှာဆိုရင်လူ1,000,000လောက်ရှိတဲ့နေရာမှာတချို့လူတွေကတော့နည်းပုံကန်ခြင်းနဲ့စိတ်ရှိတယ်တဲ့အဲ့မှာ So as God said, no manna fell on the Sabbath. ဘုရားသခင်ပြောတဲ့အတိုင်းပဲဥပုံတွေမှာတော့လုံးဝမာနမှုမကြောက်ဘူး But there were some disobedient people who went out on the Sabbath looking for the manna to eat. နားမထောင်တဲ့လူတချို့ကတော့အပြင်ကိုထွက်ပြီးတော့မာနမှုကိုရှာကြတယ်တဲ့ What does God do? ဘုရားသခင်ကဘာဆက်လို့လဲဘာလို့လဲ Take notice. သတိပြုရမှာတော့ The Lord called Moses up, the leader, and he said,
Now notice Moses didn't look for manna on the Sabbath. မောရှေကတော့ဥပုံနေ့မှာတော့မထွက်ဘူးထွက်ပြီးတော့မကောက်ဘူးဘုရားသခင်အားဆိုရင်မောရှေဘယ်လိုပြောလဲဆိုတော့ခေါင်းဆောင်မောရှေဘယ်လိုပြောလဲဆိုတော့ Brothers and sisters, do not take leadership lightly. God said to Moses, the leader, "How long do you refuse to keep my commandments?" ညီကိုမတော်တို့ခေါင်းဆောင်ဆိုတာတော့ဒါပေါ့မထင်နဲ့တဲ့ဘုရားသခင်မောရှေကိုပြောတာပေါ့နော်မင်းတို့ငါစကားငါရဲ့ပညတ်တော်ကိုဘယ်လောက်အထိမင်းတို့ညှင်းပင်ပါလဲ So God holds leaders responsible for communal problems. ဒါဒီပြဿနာအတွက်ဘုရားသခင်ကဆိုရင်ခေါင်းဆောင်ကိုရွေးတယ်ခေါင်းဆောင်ကိုပြောတယ် But there's more. They were commanded by God through Moses to gather the manna. Manna in Hebrew means what is it? They didn't know what it is, so they called it what is it? ဘုရားသခင်ကဆိုရင်မောရှေအဖြစ်ဒီလူတွေကိုမာနမုတ်ကိုကောက်ခိုင်းတယ်တဲ့မာနဆိုတဲ့အဓိပ္ပာယ်တော့ဘာလဲဆိုတဲ့ပဲမာနဆိုတဲ့အရာသူတို့မသိဘူးတဲ့ They were told to gather it every morning and every person. ဒီပါလူတိုင်းနာနဲ့တိုင်းကောက်ယူဖို့ဘုရားသခင်ကပြောတယ် It wasn't one to collect for 40. It was every person collect for themselves. အားလုံးကိုယ့်အတွက်လူတိုင်းကဆိုရင်ကောက်ယူဖို့ဖြစ်တယ် Now, Sunday to Thursday, they were to collect enough just for one day. တနင်္ဂနွေနေ့ကနေပြီးတော့Thursday ပေါ့နော် Thursday ဆိုတာတော့ကြာသပတေးနေ့အထိဒါသူတို့တယောက်စီကတော့တယောက်စီအတွက်ပဲတနေ့စာအတွက်ပဲစကောက်အောင်မယ် And if they tried to collect more than for one day, because as you imagine, the rebels didn't listen to God, they would collect more than one day's, and it went rotten. It stank. အဲ့တော့နားမထောင်တဲ့လူပုတ်ကိုင်းတဲ့လူတွေကတော့သူတို့တရက်စာအတက်ပို့တော့ကောက်ကြတဲ့ခါကျတော့သူတို့ရဲ့ကောက်ထားတဲ့အရာဆိုရင်မိုတဲ့တဲ့ပုတ်ဟိုပါလေသိုးသွားတယ်တဲ့ However, on the sixth day, preparation day, they collected twice as much manna, half to be eaten on Friday and half to be eaten on Sabbath, and what they collected Friday, the double amount, did not go bad on the seventh day. 6ရက်နေ့ရောက်တော့နှစ်ဆက်ကောက်တယ်တစ်ဆက်ကတော့အဲ့တောက်ကြနေ့အတွက်တစ်ဆက်တော့ဥပုံနေ့အတွက်တဲ့ကောက်ထားတဲ့အရာဆိုရင်တဲ့မပုတ်မတူဘူးတဲ့ဘာမှမပျက်စီးဘူးတဲ့ I have to ask you a question. Do you know how long God performed this miracle for? အဲ့တော့ဘယ်လောက်ကြာလဲတဲ့အဲ့ဒီနိမိတ်လက္ခဏာ And ဘယ်လောက်ကြာလို့ပြလဲဘုရားသခင်လုပ်ပေးတယ်အဲ့ဒီနိမိတ်လက္ခဏာ the Jews know this rule very well because God gave them this miracle for 40 years, every day. ဒီဂျူရီယာဆိုရင်ဒါတွေကောင်းကောင်းသိတယ်တဲ့ဘုရားသခင်ကသူတို့ကိုနိမိတ်လက္ခဏာနှစ်ပေါင်း40 That's why I call it God's greatest miracle, because of the length of it and how relevant it is for Sabbath keepers. ဥပုံနေ့နဲ့ပတ်သက်လို့သက်ဆိုင်တဲ့အရာပဲဘုရားသခင်ကလုပ်ပေးတဲ့အရာတကြောဒါကြီးမားဆုံးနိမိတ်လက္ခဏာဖြစ်တယ်လို့ဆရာကြီးကပြောချင်းဖြစ်ပါတယ် Largely ignored by movies. The movies like the Red Sea parting, but they ignore the important parts. အဲ့တော့ဒီပင်တဲ့ချမ်းကွဲတယ်ဒါကြီးမားသောနိဗ္ဗာန်လာဖြစ်တယ်တို့လည်းသူတို့ကဆိုရင်အရေးကြီးတဲ့အပိုင်းကတော့သူတို့ကဆိုရင်တဲ့ဂီမဆက်ရဒါတွေ့ရတယ် God's greatest miracle. Look at the miracles performed. A daily portion was given Sunday to Thursday, and any left over went bad the next day. အဲ့တော့ဒီမှာဆိုရင်နေ့တိုင်းနိမိတ်လက္ခဏာနှစ်ပေါင်း40နော်နေ့တိုင်းဘုရားသခင်ကပေါ်ပြပေးတယ် The second part of the miracle, a double portion fell on the sixth day, and God preserved this manna on Friday so that it could be eaten on the Sabbath without going bad. ဒုတိယတစ်ခုကတော့ဒီတောက်ကြနေ့မှာဆိုရင်ဘုရားနှစ်ဆက်ကောက်တယ်အဲ့ဒီနှစ်ဆက်ကောက်တဲ့အရာဥပုံလေးတွေဖြစ်တယ်အဲ့ဒါတော့ဘာမှမဖြစ်ဘူးတဲ့ And the third part of the miracle was that no manna fell on the seventh day, Sabbath, so they could keep the Sabbath. ဥပုံလေးကိုဆောင်ရအောင်ဒီဥပုံလေးမှာရတော့မာနမလုံးဝမကြောက်ဘူးဆိုတဲ့နိဗ္ဗာန်ဖြစ်ပါတယ် If that's not enough, that's not all God did for them. Listen to what else God said to do. အဲ့တော့ဒါတည်းမကောက်ဘူးဘုရားသခင်ကပေါ်ပြတဲ့အရာဆက်ရှိသေးတယ် Manna was very pliable stuff. You could bake it, you could boil it, you could make cakes out of it, you could do a lot of things for it. Same as vegetarian stuff. အဲ့တော့မာနမုတ်ကိုဖုတ်လို့ရတယ်ပြုတ်လို့ရတယ်မဟုတ်လို့ရအကုန်လုံးအစုံလုပ်လို့ရတယ် In fact, Paul said that the Israelites ate angels' food.
So it implies that angels eat manna in heaven. God gave them angels' food. ရှင်ဘောလူကဘာပြောလဲဆိုတော့အဲ့ဒီမာနဘုတ်ကတော့ကောင်းကင်တမန်တွေအစာတဲ့ဘုရားသခင်ကောင်းကင်တမန်ကောင်းကင်နိုင်ငံမှာဆိုရင်ဘုရားသခင်ကကောင်းကင်တမန်တွေကိုမာနဘုတ်ကျွေးတယ်တဲ့ Exodus 16:23 says, "This is what the Lord has said, tomorrow is the rest of the holy Sabbath unto the Lord." အဲ့တော့ဘုရားသခင်ကဆိုရင်မောရှေပြောတယ်နေ့ပြန်နေ့အားဆိုရင်ဘုရားသခင်ထောက်ဘုရားသခင်ဥပုသ်နေ့ဖြစ်တယ် So if tomorrow is the Sabbath, that means this where he's speaking is Friday, the preparation day. ဒါမှမဟုတ်ဘုရားဥပုသ်နေ့ဖြစ်တဲ့အတွက်ကြောင့်ဒီနေ့ဟာဆိုရင်တောက်ကြနေ့ကတော့ပြင်ဆင်ရမယ့်နေ့ဖြစ်တယ်တဲ့ And he said, "Bake that which you will bake today, and boil that which you will boil today, which is Friday, because and what remains you can eat on Sabbath." ဒီနေ့ဖို့ရမယ့်အရာတွေဖို့ပါဒီနေ့ချက်ရမယ့်အရာပြောမယ့်အရာပြုတ်ပါကျန်တဲ့အရာနေ့ပြန်အတွက်ဥပုသ်နေ့မှာဆိုရင်အဲ့ဒါစားဖို့အတွက်ထားပါတဲ့ And if you look even in the New Testament, in Luke chapter 23:54, Luke calls Friday the preparation day. လူကာခိုင်း24ငယ်ဘယ်လိုလဲ24လားမသိဘူးအဲ့ဒါတော့ဒီလူကာကဘာပြောလဲဆိုတော့ဒါတော့ပြင်ဆင်ရမယ့်နေ့တဲ့အဖိတ်နေ့လို့ပြောထားတယ် We have such wonderful writings by Spirit of Prophecy. ဝိညာဉ်တော်စာပေကနေပြီးတော့ဝိညာဉ်တော်စာပေကနေပြီးတော့အောင်းဘွေရရေးထားတာတွေ့ရတယ် And I'm not going to define this any further. I'll let you read what Ellen White has to say about it. အဲ့ဒီခွာရေးတဲ့စာကိုနည်းနည်းလေးပြပြရှင်တယ်ဘာကြောင့် She says that while preparation for the Sabbath is to be made throughout the week, Friday is to be the special preparation day. အဲ့တော့ဥပုသ်နေ့မှာဆိုရင်တပတ်လို့ကျွန်တော်ပြင်ဆင်သည့်တက်အောင်တဲ့ဒီတောက်ကြနေ့ကဆိုရင်အထူး special ပြင်ဆင်ရမယ့်နေ့ဖြစ်တယ်တဲ့ She said there was something to be done in preparing the heaven-sent bread for the children of Israel. အဲ့မှာဆိုရင်ဘုရားသခင်ကဒီကောင်းကင်မှာပွေးပို့တဲ့အမိုးအဖင်ဣသလလူမျိုးတွေအထူးပြင်ဆင်ရတယ်သူပြင်ဆင်ရတယ်အကုန်လုံးပြင်ဆင်ရတယ် The Lord told them this work must be done on Friday, the preparation day. ဘုရားသခင်ကဆိုရင်တဲ့ဒီအရာကိုတဲ့တောက်ကြနေ့မှာပြင်ဆင်ရမယ်တဲ့လုံးဝပြင်ဆင်ရမယ် She said this was a test to them. God decided to see whether or not they would keep the Sabbath holy. ဘုရားသခင်ကသူတို့ကိုစမ်းသပ်တယ်သူတို့ကတကယ်ဘုရားသခင်စကားကိုဥပုသ်နေ့ကိုစောင့်ထိန်တယ်မစောင့်ထိန်ဆိုတာဘုရားသခင်ကမြင်ချင်တဲ့ဆန္ဒရှိတယ် This direction from the lips of Jehovah is for our direction today in the 21st century. ဒီဟာဆိုရင်ဘုရားသခင်ကဆိုရင်ဒီနံပြညွန်ပြတဲ့အရာကဘုရားသခင်နှုတ်ထွက်တဲ့စကားဆိုရင်ယေဟောဝါဘုရားရှင်နှုတ်ထွက်တဲ့စကားကျွန်တော်တို့ဒီနေ့21ရာစုမှာရှိတယ်ကျွန်တော်တို့ဘုရားသခင်ပြောနှုတ်ထွက်တဲ့စကားဖြစ်တယ် The Bible is to be a perfect guide, and if its pages are prayerfully studied by hearts willing to understand, no one needs to err upon this question. ဘုရားတမန်ကျမ်းစာဆိုရင်ပြည့်စုံသောလမ်းပြမှုဖြစ်ပြီးတော့ဒီစာမျက်နှာတိုင်းကဆိုရင်စွတောင်းပြီးတော့လေ့လာမယ်ဆိုရင်ဘယ်သူမှမမားပဲနဲ့မေးခွန်းမထုတ်နိုင်အောင်အမားကင်းလိမ့်မယ်တွေ့ရတယ် On Friday, let the preparation for the Sabbath be completed. I'll read it all. Okay. See that all clothing is ready, and that all the cooking is done. Let the boots be blacked and the baths be taken. It is possible to do this, and I've highlighted that because people tell me that it's not possible to do this. Ellen White said it is. If you make a rule, you can do it. အဲ့တော့တော့ကြာနေမှာဆိုရင်ဒါဥပုံနေတဲ့ပြင်ဆင်ရမယ်လုံးဝပြင်ဆင်ရမယ်ဖြစ်ပါတယ်တဲ့အားလုံးအကိုစားလည်းအစင်သင့်လျှော်ထားမယ်အားလုံးပြုတ်ထားအားလုံးချက်ထားမယ်အဲ့တော့ဒီကျွန်တော်ဖဏလည်းပဲအကုန်လုံးအမဲအောင်တုတ်ထားမယ်တဲ့ရေလည်းချူထားမယ်တဲ့ဒါကတော့ဒီမှာဆိုရင်တဲ့ဖြစ်နေပါမလားလို့ဘာလို့ဆိုတော့ချို့ကဖြစ်နေပါမလားလို့မေးတဲ့ကြောင့်ဒါဖြစ်နေပါမလားတဲ့အဲ့တော့အဲ့ဒါကိုတင်းတဲ့စီမံစည်းကမ်းစနစ်နဲ့စနစ်တကျလုပ်မှဆိုရင်တော့လုပ်နိုင်ပါတယ်တဲ့ Now, the quote here, if you want to check, is 6 testimonies. Please go and check them yourself. 6 testimonies, 354 to 356. အဲ့ဒါကိုဒီ testimony အတွက်6စာမျက်နှာ354 356မှာဆိုရင်ပြန်တွေ့ရမယ်တဲ့ဒါတွေ့ရပါတယ် Please notice the last sentence. She says, some people tell me this is not important. But please notice she says, it means eternal salvation to keep the Sabbath holy unto the Lord. အဲ့ဒါတချို့ကတော့ဒါအရေးမကြီးလို့ထင်ကြတယ်ဒါမှလည်းဒီမှာဆိုရင်အောက်ပိုင်းမှာအမဲအောင်ရတယ်ဒီမှာဆိုရင်ဥပုံလေးကိုစောင့်တော်ဘုရားသခင်ဥပုံလေးကိုစောင့်ခြင်းအပြင်တဲ့အတိတ်မှာထာဝရအသက်ထာဝရကယ်တင်ခြင်းအတွက်အတိတ်ပဲဖြစ်ပါတယ် And some Sabbath keepers
tell me that it's not that important to cook on the Sabbath. တချို့ကဥပုံနေ့စောင့်တဲ့လူကဆိုရင်ဥပုံနေ့မှာချက်ပြုတ်လို့ဆိုတာဘာမှအရေးမကြီးဘူးလို့အဲ့လိုပြောကြတာရှိတယ်တဲ့ And other people tell me it doesn't matter which day we keep, Saturday or Wednesday or Friday, it doesn't matter. တချို့ကဆိုရင်ဗာနေ့ဘက်စောင့်ပါနော်ဗုဒ္ဓဘက်ဖြစ်ဘာဖြစ်စောင့်တာဘာမှအားလုံးကအတူတူပဲလို့ပြောကြတယ်တဲ့ But if you read the Bible, it does matter. အဲ့တော့ကျမ်းစာကိုဖတ်မယ်ဆိုရင်ဒါအရေးကြီးတာကိုမြင်ရမယ် And that's why I'm very careful. I never give any opinion. Everything I've said here, word for word, is from the Bible or the Spirit of prophecy. Nothing is opinion here. I have given no opinions in my sermon. ကျွန်တော်ရဲ့တွေးခေါ်အကြံစီနဲ့ပြောတာမဟုတ်ပြောရရတဲ့ကတော့ကျွန်တော်ကျမ်းစာနဲ့ဝိညာဉ်စာပေအပြင်တင်ပြတာဖြစ်ပါတယ် One more quote. အဲ့တော့တခု The Lord is no less particular now in regard to his Sabbath than 4,000 years ago in the Exodus. ထင်မြတ်လို့လူကပဒနဲ့4000တော့မှရှိတဲ့ထင်မြတ်တကယ်တော့ဘုရားသခင်ဆိုရင်ဒီဥပုသ်နေ့နဲ့ပတ်သက်လို့ဒါအရေးကြီးမလျှော့ပါဘူးတဲ့အရေးကြီးတယ်ဆက်လက်အရေးကြီးပါတယ်သေးတယ်တဲ့ He required them to bake that which they would bake and boil that which they would boil on the 6th day in preparation for the Sabbath. အဲ့တော့သူတို့ကိုဘုရားသခင်ကဘယ်လိုလုပ်ရှင်လဲဆိုတော့ဒီပို့ရမယ့်အရာပို့ပါပြီးတော့ပြုတ်ရမယ့်အရာပြုတ်ပါတဲ့ဒီမှာဆိုရင်6ရက်နေ့မှာဆိုရင်ဒါပြင်ဆင်ရမယ့်နေ့ဥပုသ်နေ့တွေပြင်ဆင်ရမယ့်နေ့အနာယူရဥပုသ်နေ့တွေပြင်ဆင်ရမယ့်နေ့ဖြစ်တယ်တဲ့ Please note the part in red. She says, those who neglect to make suitable preparation on the 6th day for the Sabbath break the 4th commandment. အဲ့တော့ဒီ6ရက်နေ့မှာဥပုသ်နေ့တွေပြင်ဆင်ရမယ့်နေ့ကိုဂရုမစိုက်ဘူးလိလူရှိမယ်ဆိုရင်တော့တဲ့ပညတ်တော်၄ပါးတစ်ပါးကိုတဲ့ချွတ်ဖောက်တဲ့အတူတူပဲ Now, I just like to say that people have told me, I lived in Thailand, they used to invite large groups of people and provide food for them in the mission. အဲ့တော့ယူရီးယားမှာဆိုရင်ဆရာဖိတ်ခေါ်တယ်သူတို့ကဆိုရင်တဲ့အစားအစာအများကြီးပြင်ဆင်ပေးတဲ့ဥပုသ်နေ့ mission မှာပေါ့နော် Now, you remember, I showed you on the slide, it says that God required each person to collect and prepare for themselves. အဲ့တော့ဘုရားသခင်ကဆိုလူတိုင်းမိမိကိုယ်တိုင်အတွက်ကောက်ပြီးတော့ပြင်ဆင်ရမယ်လို့ဒီမှာဘုရားသခင်အမိန့်ပေးတာလေ Because if you get 4 people providing for 50 or 100, they cannot do it Friday. They must do it on the Sabbath. အဲ့တော့လူ၄ယောက်ကလူ90လောက်အများကြီးပြင်ရမယ်ဆိုရင်တော့ဒါအရိပ်ပါကပုဒ်တူနေ့တည်းမှာဖြစ်နိုင်ဘူးဥပုံနေ့မှာလည်းဆက်လက်လုပ်အောင်ဖြစ်တယ် And according to this statement, those who come, the 100, who do not prepare, are not keeping the Sabbath. အဲ့တော့လူ100လောက်လာမယ်ဆိုရင်တော့အဲ့ဒါမှပြင်ထားပြီဆိုတော့ဥပုံနေ့မှာပြင်ဆင်နိုင်မဟုတ်ဘူး And those women who are providing for the 100 are also not keeping the Sabbath. အဲ့တော့လူ100အတွက်ပြင်ဆင်မယ်ဆိုရင်တော့ဥပုံနေ့မှာစောင့်ထည့်နိုင်မှာမဟုတ်ဘူး God requires everyone to prepare. If you do not prepare, you're not keeping it. Simple as that. အဲ့တော့လူတွေအားလုံးကဆိုရင်ဒီပြင်ဆင်ရမယ်တဲ့ကိုယ့်အတွက်ကိုပြင်ဆင်ရမယ် Just one more quote from the GC. Maybe Ellen White has it wrong. Let's have a look at the General Conference website. General Conference မှာရှိတဲ့ website မှာကျွန်တော်စကြည့်အောင် They say the same thing. They said that each day we should be preparing in our minds, making special preparation so that we can keep the Sabbath. ဥပုံနေ့စောင့်နိုင်ဖို့အတွက်ရောက်တိုင်းအားဆိုရင်တဲ့ကိုယ့်အတွက်ကိုပြင်ဆင်ကြရမယ်တဲ့ They should plan so that all household tasks, the buying and preparing of food, readying of clothes, and all other necessities of everyday life will be completed before sunset Friday. ဒီတောက်ကြနေနေဝင်မှာတဲ့အားလုံးအခုအစားတော့ကလို့တဲ့အိမ်မှုကိစ္စအရာအားလုံးကဆိုရင်တဲ့ဝယ်တဲ့အရာအားလုံးကဆိုရင်လည်းပဲပြီးစီးပြရမယ်တဲ့ So the General Conference has actually is accepting Ellen White's counsels, but more importantly, they are promoting what's plainly written in the Bible in Exodus chapter 16. နော် General Conference ကလည်းပဲအဲ့ဒီခွဲရေးထားတဲ့အရာကိုလက်ခံတဲ့အပြင်သူဒီပြင်တမန်ကျမ်းစာမှာပြောရတယ်ထမြောက်ကျမ်းခန်း16မှာပြောရတဲ့အရာကိုတဲ့လောကလက်ခံတာတွေ့ရတယ် However, it must be pointed out that heating food that is prepared before is okay.
ဒါမဲ့လို့အစားအသောက်ကိုဥပုသ်နေ့မှာနွေးတာတော့အဆင်ပြေပါတယ်ကောင်းပါတယ်တဲ့ရပါတယ်တဲ့ And there is a testimony from Ellen White's grandchild that said that Ellen White would heat up food that she had prepared on Friday. She would heat it up on Sabbath, and that is okay. အဲ့တော့အလီခွဲကိုယ်နဲ့လည်းပဲသူ့ရဲ့ grandchild ဆိုတာမြီးပေါ့နော်သူ့မြီးကိုဆိုဒီဥပုသ်နေ့မှာဆိုရင်တဲ့နွေးတော့စားတယ်ဆိုတာသူကိုယ်လည်းနွေးစားတယ်တဲ့နွေးတာအဆင်ပြေရပါတယ်တဲ့ That's almost finished. I just want to come to one protest. There's many, but one protest, someone said to me that we've been preparing our food on the Sabbath for a long time now. Why should we change? အဲ့တော့ဥပုသ်နေ့မှာဆိုရင်ကျွန်တော်တို့အစာကိုပြင်ဆင်ထားပေးတာဂျာကြီးပဲရှိနေပြီဘာလို့ပြောင်းလဲရမလဲဆိုတဲ့လူတွေတချို့ကတော့ဆန့်ကျင်ပဲလို့တာတွေ့ရတယ် Brothers and sisters, if we are studying our Bibles as we should be coming across new truths all the time, little and big. အဲ့တော့တမန်ကျမ်းစာကိုလေ့လာမယ်ဆိုရင်တော့ကျွန်တော်တို့တွေ့ရတဲ့အရာတွေတော့ကျွန်တော်အမှန်တရားကိုတွေ့တိုင်းတို့လက်လျှော့မယ်ဆိုရင်တော့အမြင့်အမှန်တရားအတွေ့ရမယ်ဆိုရင်တော့အဲ့ဒါလက်လျှော့ဖို့ဖြစ်ပါတယ် And in this way, the new truth is a test to our faith. If our heart is right with God, we should see it as an opportunity to get closer to God in these new things that we find in the Bible. တမန်ကျမ်းစာမှာဆိုရင်ကျွန်တော်တို့တွေ့ရအတိအမှန်တရားတွေ့မယ်ဆိုရင်တော့ကျွန်တော်စောင့်ထရမယ်ဒါဘုရားသခင်ကကျွန်တော်တို့စံတိုက်တဲ့အရာဖြစ်ကျွန်တော်တို့လက်လျှော့မဲ့အရာဘုရားသခင်ကကျွန်တော်တို့လှုပ်ဆောင်စေမဲ့အရာဖြစ်ပါတယ်ကျွန်တော်တို့ဘုရားနဲ့ပိုနီးဖို့အတွက်ဖြစ်ပါတယ် And that's why Luke said in Acts 17:30 that in the times of this ignorant, God winks at, meaning he doesn't hold you accountable for what you don't know. အဲ့တော့ဘုရားသခင်ကတမန်တော်ခန်းကြီး19တော့သူတို့မသိတဲ့အရာတော့ဘုရားသခင်ကတော့ဒါကိစ္စမရှိဘူးတဲ့ But he says now, when you have new light on something, it's time to repent or stop doing that which you now see is wrong. မာတဲ့အရာကိုမြင်ပြီးတော့အမှန်တရားကိုခုတွေ့မယ်ဆိုရင်တော့အတိလိုင်းတရားအတိသိမယ်ဆိုရင်တော့ဒါနောင်တရပြီးတော့ဒီအရာအားလုံးအဆိုရင်နောင်တရပြီးတော့လှုပ်ဆောင်ရမယ်တဲ့အပြည့်ရတယ်ပြန်လှည့်ရမယ် So looking at the story of the Exodus, when the Pharaoh afflicted Israel so they couldn't keep the Sabbath, God brought them out by many miracles to show them that the Sabbath is important. အဲ့တော့ဖာရောဘုရားဆိုရင်ဒီဣသလလူမျိုးတွေကိုညှဉ်းပန်းနေဆက်ပြီးတော့အမှဆိုဘုရားသခင်ကဆိုရင်ဣသလလူမျိုးကိုနှုတ်ဆောင်တယ်နိမိတ်လက္ခဏာအများကြီးပြီးတော့ဘေးနာအများကြီးပြီးတော့နှုတ်ဆောင်တယ်သူတို့ဥပုသ်နေ့စောင့်ထိုင်နိုင်ဖို့အတွက်သူတို့ဟာဘုရားသခင်သူတို့ကယ်နှုတ်တာတွေ့ရတယ် I'll just leave you with a final Bible verse, Revelation 22:14. နောက်ဆုံးဗာရိကျန်24မှာ It says, "Blessed are they who do his commandments, ပညာတော်ကိုစောင့်တော်သူကမင်္ဂလာရှိတယ် that they may have right to the tree of life and may enter in through the gates into the city." နော်အသက်ပင်ရဲ့အသီးကိုစားပြီးတော့ဘုရားသခင်မြို့တော်ဝင်ရတော့ငါပညာတော်စောင့်တော်သူကမင်္ဂလာရှိတယ် It's not enough to testify of the Sabbath, to speak about it or promote it. You have to keep it. You have to do it. ဥပုသ်နေ့မှာသက်တည်ခံယုံပြောပြယုံနဲ့မကဘူးတဲ့ကိုယ်တိုင်စောင့်ထင်းရမယ် So finally, I'd like to say thank you, God's people in Myanmar. Thank you to the country of Myanmar, and just before we exodus from this country tomorrow. Thank you. ဒီနိုင်ငံနဲ့မထွက်မီမှာမြန်မာပြည်မှာရှိတဲ့သူအားလုံးကိုတဲ့ကျေးဇူးတင်ပါတယ်လို့เนาะအတင်းအားလုံးလည်းကျေးဇူးတင်ပါတယ်လို့စာကြပြောချင်ပါတယ် အားရစရာကောင်းပါတယ်ဆရာကြီးကိုလည်းတို့ကျေးဇူးတင်တယ်ကျွန်တော်အပိတ်ချင်းအနေနဲ့မြန်မာလိုမရလေးစနဲ့ကို Dear Heavenly Father, as we read the record of Israel's exodus from the wicked land of Egypt into the promised land of Canaan, let us see the relevance that we are leaving the wickedness of the world
first by habit and learning of your ways to prepare for heaven. And now we're wandering in the wilderness just as Israel was wandering, trying to learn the lessons of Sabbath keeping. I pray that you will help us learn to prepare us for heaven. We ask in Jesus' name. Amen.